မိတ်ဆွေကိုမင်းခွန်းတချို့မေးချင်ပါတယ်အမှန်တိုင်းပြောပါကိုယ့်ရဲ့ဝိညာဉ်ရေးအချင်းတွေကိုသင်အားရကျင့်တတ်မှုရှိလားတပတ်တပတ်ဝိပုကိုယ်ကွယ်ခြင်းကနေပြန်လာပေမဲ့နေ့ရက်တွေကိုရင်ဆိုင်ဖို့ခွန်အားချိနေတယ်လို့ခံစားနေရလားဘယ်ချိန်တုန်းကသင်ဝိညာဉ်အစာကောင်းကောင်းစားခဲ့ရတယ်လဲအကယ်၍ဒီပြောတဲ့မင်းခွန်းတွေကမှန်တယ်ဆိုရင်တော့သင်တို့သတင်းကောင်းတစ်ခုရှိပါတယ်အားလုံးပဲမင်္ဂလာပါဒေးဗစ်နဲ့မန်စီပါဒီရဝိညာဉ်ရာကိုအထောက်အကူပြုစီမဲ့ Hope Connect အစီအစဉ်ကြောင်းကိုအနည်းငယ်ပြောပြချင်ပါတယ်။ Hope Connect ကမဲလ်ဘွန်းမြို့မှာရှိတဲ့ယုံကြည်သူသားသမီးများ၊ညီကိုမောင်နှမများနှစ်ပတ်တစ်ကြိမ်တောက်ကြနေညတိုင်းမှာတွေ့ဆုံတဲ့အစီအစဉ်ဖြစ်ပါတယ်။အဲ့ဒီအစီအစဉ်မှာကျွန်တော်တို့နှစ်ယောက်နဲ့အတူအသက်ရှင်တဲ့ဖခင်သခင်ရဲ့နှုတ်ပတ်တော်တွေကိုလည်လာသွားရင်းနဲ့စုံစည်းကြတဲ့အစီအစဉ်လေးဖြစ်ပါတယ်။ဟုတ်ပါတယ်။တစ်ချိန်တည်းမှာပဲဖခင်မျက်မှောက်တော်ထဲမှာသူတို့ကချီးမွမ်းကိုယ်ကိုယ်ရင်းဆုတောင်းပေးခြင်းအကြံဉာဏ်ပေးခြင်းစသဖြင့်ပြီးတဲ့အခါမှာအစာအသောက်နဲ့မိထားဖွဲ့ခြင်းများကိုလည်းပြုလုပ်သွားမှာဖြစ်ပါတယ်။မိတ်ဆွေရဲ့ဝိညာဉ်ရေးရအခြေအနေလောက်အရေးကြီးတာလောကမှာဘာမှမရှိပါဘူး။မိတ်ဆွေစัจ java တစ်ခုလုံးကိုပိုင်ဆိုင်ပေမဲ့ဝိညာဉ်ဆုံးရှုံးနေဆိုရင်အဘယ်အကျိုးကျေးဇူးရှိမလဲလို့နှုတ်ဘတ်တော်ကပြောပါတယ်။ဒါကြောင့်မလို့သင်ရဲ့ဝိညာဉ်ရေးအခြေအနေကိုကျွန်တော်တို့စိတ်ပူတယ်။ဒါကြောင့်မလို့မဲလ်ဘွန်းမြို့မှာကျွန်တော်တို့ရှိနေတဲ့အချိန်မှာ Hope Connect လာရောက်ဖို့ရန်အတွက်အားလုံးကိုမိတ်ခေါ်ပါတယ်။ရောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ။ Hope Connect မှာပြန်လည်ဆုံတွေ့ကြရအောင်။